ဒီနေ့2023ခုနှစ်ကဆုံးလာတဲ့6ရက်2023ခုနှစ်ဧပြီလ24ရက်တနင်္လာနေ့ကျက်တည်မင်္ဂလာဖျားဖျားနဲ့ပြည့်စုံတဲ့အချိန်ကာလသမယမှာပုဂံမြုပ်ကလျာဏီရွယ်ဝိနေမိတောင်ကြောင်းတိုက်ပရိယတိစာတန်တိုက်အတွင်းမှာဆင်ရင်ခြင်းပါတဲ့တိခါထရှင်ပြုအလူတော်မင်္ဂလာ ဒီအလူတော်မင်္ဂလာကိုဆင်ရင်ခြင်းပါပြုလို့ကြရမှာအနန္တောနန္ဒငါးပါးဦးထိပ်ပန်းစင်လျက်နဖန်မိပါများအာအမှုထားပြီးတော့ဘုဝတိုင်းဒေသကြီးဘုကိုညိုမဆင်းရွက်မှာကလန်းနေအလူတိုင်းကဥဆိုးဝင်းအလူတိုင်းကမ္မတော်တန်းငွေဝေလိုင်းစာခြင်းမိသားစုသာသမိများဖြစ်ကြတဲ့ဥကြည်စိုးတော်ရင်မိဝင်းဥတီဟာဝင်းတော်မြတ်မိုးနွယ်ဥဆိုးမြင့်အောင် တော်စင်သူဝင်းမိသားစုတို့ကဘုကိုမျိုးဝိနေမိတောင်ကျောင်းတိုက်ဗရဏနာယကဆရာတော်ဖြစ်တဲ့ဘုန်းကြီးကိုဘုန်းကြီးရယ်ဝိနေမိတောင်ကျောင်းတိုက်ပထမစာကြနာယကပဒန္တာသုဒ္ဒနာဒယေဘုကိုမျိုးလေးပြာကန်ကျောင်းတိုက်ဗရဏနာယကဆရာတော်ဘဒနာအာလောကယေဆရာတော်တန်ကားတော်၃ပါးတို့ကို ပရိက္ခရာကတိခါထကံစင်ကံမြင့်ခြင်းဆိုတဲ့ဘုနောပသံပရာမင်္ဂလာဥကြည်စိုးတော်ရင်မီဝင်းတို့ရဲ့သားမောင်ကြီးမင်းခန့်ဥတိဟာဝင်းတော်မြတ်မိုးနွယ်တို့ရဲ့သားမောင်ကျော်မြတ်ကောင်းနဲ့မောင်မြတ်သီဟာမောင်ဥဆုံးမြင့်အောင်တော်စင်သူတွင်တို့ရဲ့သားမောင်ဟိတန်ထွန်းတို့အားရှေ့ပြပရိက္ခရာဆုံးလင်းစွာတို့ဖြင့်ဘုဒ္ဓမြတ်စွာတာသနာတော်အတွင်မှာ ရှင်သာမဏေဖြစ်သောကြောင့်အောင်ပို့ဆောင်ချီးမြှင့်ခြင်းဆိုတဲ့သာမဏေတာပပိစမင်္ဂလာမင်္ဂလာ၃ရက်မင်္ဂလာ၂ရက်ပေါင်းဆက်ပြီးတော့ကောင်းမြတ်တဲ့အစီအစဉ်တွေနဲ့ဒီနေ့ကုသိုလ်ကောင်းမှုတွေပြုလုပ်ကြ။ကျောင်းတိုင်းမှာတည်ရင်၃ညနဲ့ဆရာတော်တန်ဃာတော်ရှင်မြတ်တို့အားမြတ်စွာဘုရားမှုထားပြီးတော့အာယုံကျတ္တပလာတာဆွမ်းလဖိတ်ရေးပဲပေါ့စီချိုးပွဲများအစုံလင်းဆက်ကလူရန်ကြတဲ့ နေစွမ်းစွမ်းစွမ်းရင်အချိုးပွဲများဆက်ကလူရန်ကြတယ်ညနေအေးအေးများလည်းပဲဆက်ကလူရန်ကြကုသိုလ်အရေးအပိတ်ချင်းမြောက်ကြွားရောက်လာကြတဲ့ဆွေမျိုးမိဘမိသင်ကပေါင်းတို့ကလည်းစကောင်းတော့ဖွယ်အတွက်တွေတို့ဖြင့်အခမ်းအနားကျူးမှုကြလူရန်ကြဥထုံငွေ၁၉သိန်း၅,၃,၆၀၀ကျပ်ကုန်ကြတယ်ထို့ပြင်လည်းပဲ ဘုန်းကြီးရဲ့သာသနာပြုနဝကံမှာအထူးတော်ငွေ၁၀သိန်းကျပ်တိတ်ခါထက်တဲ့ဆရာတော်၃ပါးတို့အားနဝကံမှာအထူးတော်ငွေ၁၀သိန်းကျပ်စီ၃သိန်းကျပ်လည်းပဲဆက်ကအထူးတန်းကြတယ်ဒီနေ့ငွေကြေးတွေမြောင်များစွာလူကြကုန်ကြခံပြီးတော့ဒီနေ့မိမိတို့ရဲ့ယင်းနေ့တိချာသာယရဏများကိုလည်းပဲရှင်သာမဏေဖြစ်သောကြောင့်အောင်ပို့ဆောင်ချီးမြှောက်ကြ ဆရာတော်၃ပါးတို့ကလည်းပဲတိတ်ခါထထွန်းတဲ့လူမင်္ဂလာပြုလို့ကြ။ရှေးကကောင်းလို့ယခုကောင်းလာကြောင်းချင်းရာကိုကောင်းစွာသိမြင်ဉာဏ်ဖြင့်မြင်၍ကြိုတင်ယခုမြတ်ကောင်းမှုကိုတောင်းဆုဝေဖြာပြုကြပါမှခေမတောင်ကံမမြန်သေးခင်တန်တရာတခွင်၌ဘဝင်နှလုံးပူပင်မဖုံးပဲရှင်ပြုံးကြည်သာအေးချမ်းပါမည်။တွေ့စံခါကကိုတွေ့သည်ဘုန်းကြီးလွန်ခဲ့တဲ့ နေတော်တော်ကြာသွားပါပြီ။ဒီငါဆယ်နှစ်လောက်တော့ရှိလောက်ပြီထင်ပါရဲ့။အဲ့ဒီတော့ကဘုန်းကြီးရဲ့စိတ်ထဲမှာပေါ်လာတဲ့အတိုင်းဒီကဗျာလေးကိုဘုန်းကြီးရေးသားစီကုန်းခဲ့တွေးစံခါကကိုတွေ့တာတဲ့ကဗျာနာမေယပါတယ်တော့တွေးစံခါကကိုတွေ့တာဘုန်းကြီးတို့တွေကတော့မတို့တွေတန်ត្រာမှာဘဝပေါင်းမြောက်များစွာကျင်လည်ခဲ့ကြရပြီပြီနော်။ အခုလည်းပဲဘဝတစ်ခုယူပြီးတော့ဘဝတစ်ခုကိုယူပြီးဖြတ်တန်းနေရနောင်လည်းပဲရဟန္တာဖြစ်အောင်မလုပ်နိုင်သေးဘူးဆိုလို့ရှိရင်နောက်ထပ်လည်းပဲဘဝတန်ត្រာခရီးကိုဆက်ကြရအောင်မလားမဆက်ကြရအောင်လားဆက်ကြရအောင်ပါဘောနော်ဒါကြောင့်မို့လို့အနမတောရဲ့အနမတကောရံဘေခဝေတန်တာရောတန်ត្រာဆိုတာအစဆိုတာဘယ်ကစခဲ့တယ်ဆိုတာမသိရဘူး ဘယ်ရစခဲ့တယ်လို့မသိရတယ်လို့ဘယ်နေရာမှာသွားဆုံးမယ်ဆိုတာလည်းပဲဘယ်သူမှတအားအသေးစားမပြောနိုင်ကြဘူးเนาะအဲ့လိုအစမမြင်အဆုံးမတင်တဲ့တန်ត្រာတခွင်ကျင်းလည်နေရတဲ့အခါမှာဘုန်းကြီးတို့တွေဒီကရမတို့တွေဘဝကိုဆင်ញံသုံးသပ်ကြည့်လိုက်ရင်
အထက်တန်းဘဝနဲ့အောက်တန်းဘဝလို့ဘဝနှစ်မျိုးတွေ့ရမယ်ဘဝပဲနှစ်မျိုးတွေ့ရနှစ်မျိုးတွေ့ရမယ်အထက်တန်းရောက်အထက်တန်းကြတဲ့ဘဝနဲ့အောက်တန်းကြတဲ့ဘဝလို့နှစ်မျိုးတွေ့ရမယ်နော်ဒီနေ့လူတိုင်းကဥဆုံးဝင်လူတိုင်းကမှဒေါသံဝေငွေလဲစာခြင်းမိသားစုဒါသမီးမြင်းများကျင်းလည်နေရတဲ့တွေ့ကြုံနေရတဲ့ဘဝဟာဒါဘာပဲပြောပြောအထက်တန်းဘဝလို့ဒီလိုဆိုရမှာပါနော် အဲ့ဒီလိုအထက်တန်းဘဝတစ်ခုဖြစ်လာဖို့ဆိုတာလည်းပဲတမန်နဲ့ဖြစ်တာမဟုတ်ပိစေယသမဝါယဆိုတဲ့အကြောင်းညီညွတ်မှဖြစ်ရအကြောင်းမညီညွတ်ရင်မဖြစ်နိုင်အကြောင်းကဘာတွေလဲဆိုရင်အဓိကကတော့ကံပဲပေါ့အတိတ်ဘဝကပြုခဲ့တဲ့ကုသိုလ်ကံလည်းပဲရှိရမယ်ပိစုံဘဝမှာလည်းပဲကြိုးစားအားထုတ်မှုဆိုတဲ့ကံရှိရမယ်လုံလောက်ဝိရိယရှိရမယ်ဉာဏ်လည်းပဲအသိဉာဏ်လည်းပဲပြည့်စုံရ အဲ့ဒီလိုပြစ္ဆုတ်ပံအကြောင်းရောအတိတ်အကြောင်းရောအကြောင်းတွေအကုန်လုံးပြည့်စုံညီညွတ်မှအခုလိုပြည့်စုံတဲ့ထက်တန်းကြတဲ့ဘဝဆိုတာရအဲ့ဒီလိုအကြောင်းညီညွတ်မှုမရှိဘူးဆိုရင်ဒီလိုထက်တန်းကြတဲ့ဘဝရောက်မှာမဟုတ်ဘူးအောက်တန်းကြတဲ့ဘဝအနေနဲ့ကျင်လည်ရမယ်ဒါကိုပတ်ဝန်းကျင်မှာပဲကြည့်လိုက်မယ်ဆိုရင်ဒါအထင်ရှားတွေ့မြင်ရမှာအထက်တန်းကြတဲ့ဘဝနဲ့အောက်တန်းကြတဲ့ဘဝ
ปัญญาเยจ้ามาเยลุมุเยอาลุงสร้างแว่นနိုင်เนี่ยဆိုတော့ဘဝမျိုးဟာဒါတက်တန်းကြတဲ့ဘဝလို့ပြောရမှာပေါ့တတိယကြောင့်ဒီနေ့လုံးမှာဒီနေ့စာနတ်မောင်လေးစားအောင်မှုဆိုတော့နတ်မောင်လေးစားရဖို့ဆိုတော့တော့မှာပဲနေဘူးမချောင်မိုးရမချောင်ယုံကန်နေရတဲ့ပုံကိုယ်တွေမရှိဘူးလားအဲ့ဒါအောက်တန်းဘဝလို့ပြောရမှာပေါ့เนาะအဲ့လိုជីវဝုတ်ချမ်းသာဖို့ခွန်ဤခုနပြောတဲ့အတိုင်းပစ္စယသမဝါယအတိတ်ကံနဲ
ကောင်းမြတ်တဲ့အခြေအနေကိုရရတယ်ဆိုတဲ့ဘဝတစ်ခုရှိတယ်လို့အဲ့ဒီလိုအကြောင်းမင်းညွတ်တဲ့အတွက်အောက်တန်းကြတဲ့ဘဝနေနဲ့ကျင်လည်ရတဲ့ပုဂ္ဂိုလ်တွေရှိရဒီနေ့အလူရှင်မိသားစုများဟာခုနဖုန်းကြီးပြောခဲ့တဲ့အတိုင်းပစ္စယသမဝါယဆိုပြီးတော့အကြောင်းညွတ်တဲ့အတွက်အထက်တန်းဘဝဆိုတဲ့ဘဝတစ်ခုရနေရတွေ့နေရဆုံးနေကြရတယ်ပေါ့ဒါကြောင့်မို့လို့ရှေ့ကလူကြီးသူမတွေပြောခဲ့တ
ကောင်းလို့ခုကောင်းတယ်ခုကောင်းနှောင်းကောင်းပါလိမ့်မယ်เนาะအခုကောင်းနေတာဘာဖြစ်လို့လဲဆိုရှေ့ကကောင်းငယ်လို့ရှေ့ဆိုတာဟိုအတိတ်ဘဝကကောင်းငယ်လို့ဒီဘဝမှာလည်းရှေ့ရှေ့အချိန်ကာလတွေကောင်းငယ်လို့ပေါ့เนาะဒါကိုရှေ့ကကောင်းတယ်လို့ဆိုတာရှေ့ကကောင်းလို့အခုကောင်းနေတယ်အခုကောင်းမှနှောင်းကောင်းမယ်ဒါလေးနားလေသဘောပေါက်ဖို့လိုရတယ်เนาะ ရှိကကောင်းငယ်လို့အခုကောင်းနေကြရတာအခုဘာဖြစ်လို့ကောင်းနေကြတာလဲရှိကကောင်းငယ်လို့အခုကောင်းနေကြရတာနောင်ကောင်းကျင်နေဆိုရင်အခုကောင်းဖို့လိုအပ်တယ်သဘောပေါက်မယ်နော်ဒါကြောင့်မို့လို့ဒါလေးကိုအခြေခံပြီးတော့ဘုန်းကြီးဒီကဗျာလေးရေးခဲ့တွေ့စမ်းခါကကိုတက်တာရှိကကောင်းလို့ယခုကောင်းလာကြောင်းချင်းရအောင်ကောင်းစွာသိမြင်ဉာဏ်နဲ့ရှင်၍ကြိုတင်ယခုမြတ်ကောင်းမှုကိုတောင်းစုဝေဖြာပြုကြပါမှာ จุติญပြီးတော့သိပြီးတော့ငါတို့တို့အတိတ်ဘဝကကောင်းခဲ့လို့ယခုကောင်းနေရရတယ်ယခုနောင်ကောင်းခြင်းငါတို့တို့အခုကောင်းဖို့လိုတယ်လို့ဒီလိုသိမြင်ဖို့တွေးတောဖို့သိမြင်ဖို့မလိုအပ်ဘူးလားဒီအချင်းဒီအကြောင်းချင်းရာကိုသိဖို့လိုအပ်တယ်တဲ့ရှေးကကောင်းလို့ယခုကောင်းလာကြောင်းချင်းရာကိုကောင်းစွာသိမြင်ဉာဏ်နဲ့ရှင်၍ကြိုတင်ယခုမြတ်ကောင်းမှုကိုတောင်းစုဝေဖြာပြုကြပါမှာ ခေမတောင်ကံမမြန်သေးခင်တန်တရာတခွင်၌ခေမတောင်ကံဆိုတာအိုနာသေးမွေးဆိုတဲ့ဒုက္ခဘေးတွေကင်းဝေးတဲ့အေးငြိမ့်တဲ့နိဗ္ဗာန်ချမ်းသာကိုပြောတာတဲ့ခေမတောင်ကံလို့ပြောတာနော်ခေမတောင်ကံဆိုတာဒုက္ခတွေငြိမ့်တဲ့အေးတဲ့နိဗ္ဗာန်ချမ်းသာကိုပြောတာခေမတောင်ကံရှေးကကောင်းလို့ယခုကောင်းလာကြောင်းချင်းရာကိုကောင်းစွာသိမြင်ဉာဏ်နဲ့ရှင်ပြီးကြိုတင်ယခုမြတ်ကောင်းမှုကိုတောင်းစုဝေဖြာပြုကြပါမှ
တန္တရာဆိုတာဘာလဲလို့မေးရင်ဒီခန္ဓာကိုယ်ကြီးထက်ကထက်ကဖြစ်နေတာကိုတန္တရာလို့ခေါ်တယ်။တန္တရာဆိုတာဘာလဲ?ခန္ဓာကိုယ်ကြီးထက်ကထက်ကဖြစ်တာကိုပြောတာနော်။တန္တရာဆိုတာတန္တာရဆိုတဲ့ပါဠိကနေဖြစ်တာ။
ตันสระก็ถักกะถักกะตาระสระก็ผิดตาตันตาระสระบาลีสกะลงอันนี้พี่รอตมาชื่อเยชะเลยอ่ะนอกยากောက်กูหยอดตัวเปียงตัวเลยบาลีกะตันตาระบาลีกะบาเลยตันตาระเมียนมากะตันตระเนาะตันตาระสระบาลีมาตะนอกมาชื่อเยชะเลยกะยากောက်นอกกูหยอดพี่รอตันตระสระเมียนมาสกะลงผิดลาล่ะเนาะ ตันตระဆိုတဲ့မြန်မာစကားလုံးဟာဘယ်ကနေဖြစ်လာတာလဲဆိုရင်တန်တာရဆိုတဲ့ပါဠိစကားလုံးဟာဖြစ်လာတာเนาะတန်တာရဆိုတဲ့ပါဠိစကားလုံးမှာရှိတဲ့တန်နောက်မှာရှိတဲ့ရေးချလေးကနောက်ကရှားကောင်းနောက်ကိုရောက်သွားတာဟုတ်လားညကနောက်ရောက်ပြီးတော့တန်တရာလို့ဖြစ်သွားတယ်အဓိပ္ပာယ်ကဘာပြောလဲဆိုရင်ထက်ကထက်ကဖြစ်တာအဓိပ္ပာယ်ကပါလဲထက်ကထက်ကဖြစ်တာဆိုတာဘာဖြစ်တာလို့ဆိုရင်လွယ်လွယ်ပြောရင်
ตะกาถะเพ็ดไล่มวยไล่โอไล่นาไล่เตไล่ไอ้หลูถะกะถะกะผิดนี่ราวก็บาลุขอตันตระหลุขอเด้เนาะไอ้တော့ဘုန်းကြီးတို့တွေဒီတဘွားနဲ့ပြီးသွားမှလားလို့စဉ်းစားကြည့်ရင်ပြီးဖို့ရတိတ်မလွယ်လောက်เนาะဘုန်းကြီးခဏခဏစဉ်းစားကြည့်တယ်โอတဲ့ဒုက္ခโอတဲ့ဒုက္ခကကြမ်းမှန်နေရင်တော့မသိရဘူးဘုန်းကြီးဆိုရင်ခုပြီးခဲ့တဲ့၃-၄ရက်လောက်ကအဲ့ရထာခေါင်းနေချာချာလေးမူးပြီးတော့နေမကောင်းဖြစ် โอเรดุขะไอ้ตมะเนี่ยไปขับเปลี่ยนๆท่านน่ะนี่ผิดไล่ได้ทุกข์อ่ะบาผิดตัวเลยส่วนขันธ์5บาอ้าบาชุบตัวเนาะตีติตาตาดีสระโอเรดุขะเนี่ยตีติโอเรดุขะโหสระดุขะโหตีติตาตาขันธ์5ลายะได้เฉยนี่ผิดล่ะอ่ะเหมือนโอยะได้โอปี้ยินปี้ๆล่ะไม่ปี้ได้อยู่บาผิดมั้ยล่ะนามเเม่นาปี้ยินเตียเอาเเม่ตีปี้ยินปี้ๆล่ะสรเอาไม่ปี้ได้อยู่ ฌานน่ะไม่ผิดได้อยู่ส่วนเนาะถ้าบวชตะคู่อยู่อ่ะมันไม่อยู่อ่ะล่ะบวชตะคู่อยู่อ่ะเหมือนบวชตะคู่ผิดอ่ะเหมือนเนาะไอ้บวชบวชก้องผิดผู้ไม่รู้ล่ะบวชก้องผิดผู้รู้เลยเนาะだจ้องชื่อกากองหลุยะคู่ก้องล่ะจ้องชินยาก็ก้องตัวติเมญญานนี่ศีลล้วยโจติญยะคู่เมียก้องหมู่ก็ต้องสุเวพยาปุจจาบามะเคมาต้องกั้นเมียนเตกินตันตระตะขวน ဘဝင်နှလုံးပူပင်မဖုံးပဲရှင်ပြုံးကြည်သာအေးချမ်းပါမိဘဝင်နှလုံးအပူပင်နဲ့မဖုံးပဲနဲ့ရှင်ရှင်ပြုံးပြုံးနဲ့တန်ត្រာမှာကျင်လည်ရဖို့မလိုအပ်ဘူးလားလိုအပ်တယ်တန်ត្រာကျင်လည်တယ်ဆိုတာဒီခန္ဓာကိုယ်ကြီးထက်ကထက်ကဖြစ်တာကိုပြောတာနော်ကောင်းသလားမကောင်းဘူးလားမကောင်းဘူးနော်တန်ត្រာကျင်လည်တယ်ဆိုတာကောင်းလားမကောင်းဘူးလားမလဲဒီခန္ဓာကိုယ်ကြီးထက်ကထက်ကဖြစ်တာ ဒီကန္နာကိုကြီးထက်ကထက်ကဖြစ်ရင်ခန္ဓာဒုက္ခဆိုတဲ့အိုတဲ့ဒုက္ခတွေ့ရမလားတွေ့ရမလားမတွေ့ရဘူးလားနားတဲ့ဒုက္ခလည်းတွေ့ရမှာပဲသေးတဲ့ဒုက္ခလည်းတွေ့ရမှာပဲဒါကြောင့်မို့လို့ဒီခန္ဓာကိုကြီးထက်ကထက်ကဖြစ်တဲ့ဆိုတာကောင်းသလားမကောင်းဒါပေမဲ့အဆိုးတွေကအကောင်းရှာနေနဲ့မကောင်းတဲ့ခန္ဓာကိုကြီးထက်ကထက်ကဖြစ်ပြီးတန်ត្រာကျင်လည်ရတဲ့အခါမှာအထက်တန်းဘဝနဲ့ကျင်လ
Nene metataya maya ula. Nene tataya yara bono. Daga surega gong lutilu suama no. Erilu surega gong chichene sulusi no. Chudinya gum ya gong mugo down su wipsa puja bama. Kudega chudin bido. Sude down bido gong muguduri. Puja bama doga jame. Puja bama. Surega gongli jame. Dilu solo bar no. Kema dangam bemian digan dandra de queen night. But when the long boob in my pome, Kusolosi, Chile, Kuya Bangu Jema, Mini Yarari, Chana Yarari, the Gago, a Bulong Joa, Bido, Lulong Malap, Jenny, a Bogori, a Miaji machine, Ula. But when the long Abu in a pome, Bido Nijayara, no? The Gaja the Udu, a Buale, Buare, but when the long leve, a Budi in a pome, Bido Niara, do the coup. Let do it, a Miaji Pinijara, no? I did him a Kuma Babene. But when the long boob in my pome, Shin Bionji, Shin Bionji, da, Shin Bionji, da, da, ne, Kudana, Gudore, Bulo, Nanjare, Dila Saudi, the Gudore, Bulo, Nanjare, Bawana, Bore, Gudore, Bulo, Nanjare, so yenda, a sorega, a gongjara, a sorega, a gongjare, Lutilu Soyama, Odamola, E. Dajamulu Dine, Mimi do a Jenny Dicha, Daya, and Amya, Uleve, then under we break her, so in the rope, Amber Shepia.
ญาติสาภยาตนาတော်အတွင်းမှာတွတ်တွင်းချင်းမြင်ပြီးတော့ရှင်သာမဏေဖြစ်တော်ကြောင့်အောင်ပို့ဆောင်ကြတယ်ဆရာတော်တန်ဃာတော်သုံးပါးကိုလည်းပဲသင်္ကန်းတပိတ်ပရိခရာတွေကပ်ပြီးတော့ပရိခရာကတိတ်ခါထတ်တယ်ဆိုတဲ့အလှူမင်္ဂလာဒီနေ့ပြုလုပ်နိုင်ကြတယ်ဘုန်းကြီးတို့လူအယာသုံးမြနိုင်ဖို့ဆိုပြီးတော့နဝကမ္မလူငွေတွေလူကြတယ်အလှူရဲ့အပိချင်းမြောက်ကြွားရောက်လာကြတယ်ဆွေမျိုးမိဘမိသင်ကပေါင
ငွေကြီးတွေကိုကုန်းကြခံပြီးတော့အနှစ်သာရဖြစ်တဲ့ဒါနကုသိုလ်တွေတိလကုသိုလ်တွေဘာဝနာကုသိုလ်တွေကိုငါတို့ဒီနေ့ရအောင်ရှာကြတယ်ရအောင်ရှာနိုင်ကြတယ်အစိုးရကအကောင်းဖြစ်အောင်ငါတို့တို့ကျူးစားနိုင်ကြတယ်လို့နားလေသဘောပေါက်ပြီးဝမ်းမြောက်မှုမောပါဒုတာဒုတာဒုခေါ်နိုင်ကြပါစေကုန်သတည်း